ရန်ကုန်မြို့ရှိရီလမ်းမှာရှိတဲ့ NRPC ရုံးမှာဧပြီလ17ရက်နေ့ဒီနေ့ပြုလုပ်တဲ့ဒေသရှင်းလင်းပွဲမှာအမျိုးသားလုံခြုံရေးဆိုင်ရာအကြံပေးပုဂ္ဂိုလ်ဦးတောင်းထွန်းကပြီးခဲ့တဲ့ရက်ပိုင်းတွင်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တောင်းဆန်းစုကြည်ပြောဆိုသွားခဲ့တယ်လို့ပဲရခိုင်ပြည်နယ်အတွင်းမွတ်စလင်လူနည်းစုတွေကိုလူမျိုးတုံးတက်ဖြတ်နေတယ်ဆိုတာမရှိကြောင်းအခုလက်ရှိဖြစ်ပေါ်နေတဲ့ပြဿနာတွေဟာမတူညီတဲ့လူမျိုးစုနှစ်စုအတွင်းဖြစ်ပွားနေတဲ့ကိစ္စတစ်ခုသာဖြစ်ကြောင်းဒီကိစ္စကိုလည်းအစိုးရအနေနဲ့ပြေလည်အောင်ဖြေရှင်းဖို့ကြိုးစားနေကြောင်းကနဦးပြောဆိုသွားခဲ့ပါတယ် There's no ethnic cleansing of the Muslim minority in Rakhine. It is a matter of people on different sides of the divide and the government is striving to overcome the situation. ဒါပြင်ပြည်ပခဖြစ်ပွားရာနေမြေအတွင်းတာဝန်ထမ်းဆောင်နေတဲ့စစ်တပ်အနေနဲ့လည်းစစ်စည်းကမ်းကျင့်ဝတ်များနဲ့အညီဆောင်ရွက်ရမှာဖြစ်တဲ့အပြင်မရင်းကျင့်မှုလူရဲမှုနဲ့နှိပ်စက်ညှဉ်းပန်းမှုတွေကိုခွင့်ပြုထားကြောင်းတကယ်လို့ပြစ်မှုကျွလွန်တာတွေကိုတက်သေးအထောက်တားမှန်မှန်ကန်ကန်ပြနိုင်မယ်ဆိုရင်အစိုးရအနေနဲ့ဥပဒေနဲ့ညီတိတိယယောက်အရေးယူသွားမှာဖြစ်ကြောင်းကိုလည်းပြောဆိုသွားခဲ့ပါတယ် Where there is clear evidence of wrongdoing we will take firm action in accordance with the law အဲ့နောက်တက်သေးအထောက်ထားတွေရပြီးခဲ့တဲ့နှစ်အောက်တိုဘာလမှာဖြစ်ပွားခဲ့တဲ့အကြမ်းဖက်မှုတွေဟာပြည်ပမှလက်နက်ထောက်ပံ့မှုနဲ့အကြမ်းဖက်တင်းတန်းတက်ရောက်ထားတဲ့ဒေသခံတွေကဆောင်ရွက်တာဖြစ်ကြောင်းဒါအပြင်အကြမ်းဖက်မှုကြောင့်ဒေသတွင်းဖြစ်ပေါ်နေတဲ့ပြဿနာတွေပုံမှန်ဆွေးရလာကြောင်းနဲ့ဘလို့အကြောင်းကြောင်းကြောင်းဖြစ်စေအကြမ်းဖက်လုပ်ရက်တွေကိုမိမိတို့အစိုးရအနေနဲ့လုံးဝလက်မခံနိုင်ကြောင်းပြောဆိုသွားခဲ့ပါတယ် These acts are unjustifiable Let me repeat whatever the consideration these acts are unjustifiable နိုင်ငံသားဖြစ်မှုကိစ္စနဲ့ပတ်သက်ပြီးဆောင်ရွက်ရမှာအစိုးရအနေနဲ့နိုင်ငံမဲ့ပြဿနာကိုဖြေရှင်းခြင်းကြောင်းဒါကြောင့်ရှေ့လုပ်ငန်းစဉ်တွေမှာပါဝင်ထိုက်သူတွေအားလုံးပူးပေါင်းဆောင်ရွက်ဖို့လိုအပ်ကြောင်းကိုလည်းဦးတောင်းထွန်းကထည့်သွင်းပြောကြားသွားပါတယ် We want to resolve the issue of statelessness but we need the cooperation of all stakeholders in order for us to move forward ပြီးခဲ့တဲ့နှစ်လအတွင်းရခိုင်ပြည်နယ်အတွက်လူသားချင်းစာနာမှုဆိုင်ရာကိစ္စရပ်များအတွက်ကြက်ငွေတန်း400ကျော်သုံးစွဲခဲ့တဲ့အပြင်တခြားထောက်ပံ့ရေးပစ္စည်းတွေကိုလည်းထောက်ပံ့ကူညီခဲ့တယ်လို့သိရပါတယ်အစိုးရရဲ့လှုပ်ဆောင်မှုများနဲ့ပတ်သက်ပြီးအစိုးရအနေနဲ့ရခိုင်ပြည်နယ်ရေးကိုကင်တွယ်ဆောင်ရွက်ရာမှာစိန်ခေါ်မှုများရှိနေကြောင်းနဲ့လူအဖွဲ့အစည်းနှစ်ခုကြားယုံကြည်မှုတိစောက်ခြင်းဟာရရှိဆောင်ရွက်ရမယ့်ကိစ္စဖြစ်ကြောင်းထည့်သွင်းပြောဆိုသွားခဲ့ပါတယ်။အဲဒီနောက်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဦးဆောင်မှုနဲ့ဖွဲ့စည်းခဲ့တဲ့ရခိုင်ပြည်နယ်အကြံပေးကော်မရှင်ရဲ့အကြံပြုချက်အတိုင်းကြောက်ဖြူစစ်တွေနဲ့ရန်ပြဲမြို့နယ်တွေကဒုက္ခသည်စခန်းတစ်ခုစီကိုပိတ်သိမ်းခဲ့ကြောင်းပြောဆိုခဲ့ပါတယ်။ We have initiated a process to close down 3 IDP camps in Jiaopyu.Sitwe and Ramre. ဒါ့အပြင်မကြသေးမီကကုလသမဂ္ဂလူခွင့်ရေးကောင်စီရဲ့မြန်မာနိုင်ငံနဲ့ပတ်သက်တဲ့ဆုံးဖြတ်ချက်မှာလည်းလက်ရှိနိုင်ငံအခြေအနေနဲ့ကိုက်ညီမှုမရှိတာကြောင့်အစိုးရကနေလက်မခံနိုင်ကြောင်းတုတ်ပြန်ခဲ့တယ်လို့လည်းပြောဆိုရှင်းလင်းသွားခဲ့ပါတယ်။ဒီကုန်းချုပ်အနေနဲ့အစိုးရဟာရခိုင်ဒေသအတွင်းဖြစ်ပွားနေတဲ့ပြဿနာတွေကိုဖြေရှင်းဖို့အပြင်တနိုင်ငံလုံးငြိမ်းချမ်းရေးတည်ဆောက်တဲ့နေရာမှာတရားဥပဒေစိုးမိုးရေးဆောင်ရွက်နေရတဲ့နေရာမှာဖွံ့ဖြိုးတိုးတက်မှုတွေဖြစ်ပေါ်လာအောင်ကြိုးပမ်းဆောင်ရွက်နေတဲ့နေရာမှာနိုင်ငံတကာအဖွဲ့အစည်းတွေရဲ့ကူညီထောက်ပံ့မှုကိုလိုအပ်ပါကြောင်းဦးတောင်းထွန်းကပြောဆိုသွားခဲ့ပါတယ်ခင်ဗျာ